အားလုံးမင်္ဂလာပါ Kelly Pawno YouTube Channel ကနေတင်တို့ကိုຫນွေထွေးစွာကြိုဆိုပါရစေ။ဒီနေ့ကျွန်တော်အနေနဲ့ Nostradamus ရဲ့2025ခုနှစ်တောက်ကြသားသမီးများအတွက်တနစ်စာဟောစာတန်းကိုကျွန်တော်ဖတ်ပြမှာဖြစ်ပါတယ်။ကျွန်တော် YouTube Channel ကို Subscribe မလုပ်သေးတယ်လို့ Subscribe လုပ်ပေးဖို့ Like လုပ်ပေးဖို့ကျွန်တော်အနေနဲ့မေတ္တာရပ်ခံပါတယ်။ကျေးဇူးတင်ပါတယ်။2025ခုနှစ်ဟာထင်းမွေနဲ့ Wood Snake ရဲ့နှစ်ဖြစ်ပါတယ်။ခုနှစ်ရဲ့သားသမီးများအတွက်အနောက်ရှက်အဟံတာအသားစီများများနိုင်တဲ့နေ့ဖြစ်ပါတယ်။ဒါပေမဲ့တောက်ကြသားသမီးများကိုနှက်ကောင်းနှက်မြများကကာကွယ်စောင့်ရှောက်မှာဖြစ်ပါတယ်။2024ခုနှစ်အားကမ္ဘာနိုင်ငံရေးစစ်ရေးစီးပွားရေးငွေကြေးဖောင်းပွမှုနဲ့ကုန်စည်နှုန်းမြင့်တက်မှုကြောင့်တကောက်ဘာလုံးမှာရှိတဲ့လူတွေဟာခက်ခဲစွာလုံးပန်းကြရပါတယ်။လာမယ့်2025ခုနှစ်ဟာ2024ခုနှစ်ထက်ပိုမိုပြီးတော့ကောင်းမွန်လာမှာဖြစ်ပါတယ်။တောက်ကြသားသမီးများရဲ့အလောက်အကင်နဲ့စီးပွားရေးတောက်ကြသားသမီးများဝန်ထမ်းဖြစ်မယ်ဆိုရင်2025ခုနှစ်မှာရာထူးရာခန့်တိုးတက်မဲ့ကိန်းရှိပါတယ်2025ခုနှစ်မှာရာတီဥတုကောင်းမွန်ပြီးလေမုန်တိုင်းတိုက်တာရေကြီးတာမရှိသလောက်နေပါမှာဖြစ်တဲ့အတွက်ကြောင့်တောင်သူလယ်သမားများစိုက်ပျိုးရေးမှာအထူးကောင်းမွန်ပြီးအောင်မြင်တဲ့နေ့ဖြစ်မှာပါတောက်ကြသားသမီးများအိမ်ချမ်းမြေလုပ်ငန်းနဲ့စီးပွားရေးကြည့်ပွားတိုးတက်မယ့်နှစ်ဖြစ်ပါတယ်။ရွှေနဲ့နိုင်ငံချမ်းငွေရောင်းဝယ်တဲ့တောက်ကြသားသမီးများ2025ခုနှစ်မှာအထူးသတိထားပါ။ကမ္ဘာနိုင်ငံရေးစိတ်ရေးအခြေအနေကိုကြည့်ပြီးတော့အယောင်ဝယ်လုပ်ပါ။အိမ်ဆောက်ပစ္စည်းများကိုရောင်းဝယ်ခြင်း၊စံစီ၊စားကုန်ရောင်းဝယ်ခြင်းနဲ့ဆေးဝါးပစ္စည်းရောင်းဝယ်ခြင်းဟာတောက်ကြသားသမီးများကို2025ခုနှစ်မှာအကျိုးပေးပါလိမ့်မယ်။တောက်ကြသားသမီးများဟာ IQ ကောင်းတယ် EQ ကောင်းပြီးတော့အလွန်တော်တဲ့လူများဖြစ်ပါတယ်တောက်ကြသားသမီးများဉာဏ်ပညာထက်မြက်ပြီးလူမှုဆက်ဆံရေးအလွန်ကောင်းမွန်ပေမဲ့လုံလောက်ရိယာစိတ်ထုတ်မှုအားနဲ့တတ်ပါတယ်ဒါကြောင့်တောက်ကြသားသမီးများအလောက်အကင်ကိုစူးစားအားထုတ်ပြီးရည်မှန်းချက်စီမံကိန်းများကိုစူးစားအကောင့်ထဲပေါ်ပါပြင်းရခြင်းကိုရှောင်ရှားပါမုတ်ချအောင်မြင်ပါလိမ့်မယ်တောက်ကြသားသမီးများဟာအပျောအဟောကောင်းကြတယ်လူတွေကိုစီယုံသိမ့်သွင်းနိုင်တယ်လူတွေတက်ကြွအောင်နိုးစော်နိုင်သူများဖြစ်တဲ့အတွက်ကြောင့်အပျောအဟောနဲ့ဆက်ဆက်တဲ့တင်တန်းပေးခြင်းလုပ်ငန်းကျူရှင်လုပ်ငန်းအကျိုးဆောင်လုပ်ငန်းများမှာလည်းအောင်မြင်မှုရှိပါလိမ့်မယ်ကြားမှာရေးတောက်ကြသားသမီးများနှလုံးအဆုတ်နဲ့အသက်ကြီးသူများစီးကျိတ်အားနဲ့တတ်ပါတယ်အထူးသဖြင့်ချမ်းအေးသောရာသီနဲ့ချမ်းအေးတဲ့နေရာများမှာအေးမခံဘဲနှွေးနှွေးထွေးထွေးနေပါရေချိုးတာမောက်နောက်မကျစေနဲ့အသက်60ကျော်သောတောက်ကြသားများအနေနဲ့စီးကျိတ်ယောဂအဖြစ်များပါတယ်ဆရာဝန်ကိုပုံမှန်ပြပြီးစိတ်မှန်မှန်တောက်ပါတင်းနှလုံးချားမာရေးအတွက်အစီအစိမ့်စားခြင်းကိုသတိထားပါတင်အိယာထချင်းထထချင်းရေတလီတာတောက်ပါအေးတဲ့ရာတီနဲ့ဒေတာမှာနိုးအေးတဲ့ရေကိုတောက်ပါရေမတောက်မီမိမိကိုကိုယ်တဲ့ဖျားကိုအာယုံပြုတ်ပြီးအင်းရေတောက်ခြင်းအားဖြင့်ကျွန်တော်ကျမယောဂါပြောက်ကင်းပြီးဆိုပြီးတော့၃ချိန်ရွတ်ဆိုပါ၃လကြာတဲ့အခါမှာဆေးရုံသွားပြီး medical check up လုပ်ပါတင်းယောဂါအားလုံးယူပြစ်တယ်လို့ပြောက်ကင်းပါလိမ့်မယ်ရေတောက်ပြီးတဲ့အခါမှာတနာရီတွင်လမ်းလျှောက်ခြင်းနဲ့အကျောလျှောက်ခြင်းကိုတပတ်6ရက်ပြုတ်လုပ်ပါစေယုံစေခံသွားဆံမလို့ပဲတင့်ယောဂအလုံး3လအတွင်းပျောက်ကင်းပါလိမ့်မယ်အချစ်ရေတောက်ကြသားသမီးများညာရေထက်မြက်တယ်အပျောအဆိုးပြေပြစ်ပြီးရုပ်ရည်ချောမောသောသူများဖြစ်တဲ့အတွက်အချစ်ချစ်သူခင်သူပေါ်များပါတယ်ဒါပေမဲ့တောက်ကြသားသမီးများဟာအချစ်ရေမှာတတ်သိနေပြီးကိုချစ်တဲ့သူကိုဖွင့်ပြဖို့မဝင့်မရေဖြစ်တတ်ကြတယ်တောက်ကြသားများတတ်သိရှိရှိကိုအချစ်ကိုလိမ်မှာပါနတ်စွာဖွင့်ပြောပါချစ်သူရှိပြီးတောက်ကြသားသမီးများ2025ခုနှစ်မှာလက်ထပ်ထိန်များဒါအကောင်းဆုံးအချိန်ဖြစ်ပါတယ်လူကြီးများနဲ့ဇနီးမောင်နှံများရဲ့အချစ်တောက်ကြသားဦးဦးတော်တော်များခင်ပွန်းဇနီးများရဲ့အသေးဆွေးချစ်ချင်းကိုခံရတတ်ပါတယ်ဒါကိုခွင့်ကောင်းမယူပါနဲ့ကိုယ်ဇနီးကိုယ်ခင်ပွန်းအတွက်အချစ်တွေများများပေးပါလှုပ်ပေးနိုင်တာများများလှုပ်ပေးပါတောက်ကြသားဦးဦးများကိုဇနီးတဲ့ကို16နှစ်သမီးရီးစားလို့သဘောထားပြီး
तू द्वा लो या को लाई बे बा बवा सोरा तो टाउं बा दे नाउं खा चा मा नाउं ता मया बा से ने पिन्या ये ताउ चा ता म्या तमी म्या नठाउं नसे गा कुने मा मिमि तें चा तो पिन्या या म्या को ठू चों सा आउं म्यं बा लाई मे नाइंगा चा पिन्या तें या अखुन ये या शी मा फिर बा दे पिन्या तें ठाउ पां जे को ले या शी नाइं दे चें फिर बा दे နိုင်ငံခြားသွားကိန်းအသက်50ကျော်တောက်ကြတာဦးဦးဒေါ်ဒေါ်မြားနှစ်ထောင်နှစ်ဆယ်ငါခုနှစ်မှာအမေရိကန်နိုင်ငံမှာအစည်းအဝေးတက်ကိန်းဖျားဖူးသွားကိန်းရှိပါတယ်တချို့ဦးဦးဒေါ်ဒေါ်မြားနှစ်ထောင်နှစ်ဆယ်ငါခုနှစ်မှာဒါသမီးများရှိတဲ့ကနေဒါနိုင်ငံဆွီဒင်နိုင်ငံနော်ဝေနိုင်ငံဒန်မတ်နိုင်ငံဂျာမနီနိုင်ငံနဲ့အင်္ဂလန်နိုင်ငံမြားတို့သွားရောက်လည်ပတ်ကိန်းရှိပါတယ်အသက် 50ကျော်တောက်ကြတာခရိယန်150ဆယ်မြတ်အစ္စရေလတို့ဖျားဖူးသွားခြင်းရှိပြီးအသက်50ကျော်အစ္စလမ်တောက်ကြတာတောက်ကြတဲ့မိမြအနေနဲ့ဆော်ဒီအာရေဗျမှာမက်ကာမြို့မှာဖျားဖူးသွားဖို့ကိန်းရှိပါတယ်ထီပေါက်ကိန်းနဲ့အကျိုးပေးတဲ့ကနန်း2015မှာတောက်ကြတာတဲ့မိမြထီပေါက်ကိန်းရှိပါတယ်အကျိုးပေးမဲ့ကနန်းများကတော့3,963ဖြစ်ပါတယ် ထီကိုအော်ပြီးမထိုးပါနဲ့ပါပါလေးပဲထိုးပါကံကောင်းသောအသက်အပိုင်းခြား2025ခုနှစ်အတွင်းကံကောင်းမဲ့တောက်ကြတာသမီးများရဲ့အသက်အပိုင်းခြားတွေကတော့24နှစ်36နှစ်40နှစ်96နှစ်ခုနှစ်ရှစ်နှစ်89နှစ်96နှစ်တို့ဖြစ်ပါတယ် တောက်ကြတာသမီးများအတွက်ကောင်းတဲ့စေးပွားရေးလက်တွဲဖော်တွေကတော့ဗုဒ္ဓဟူသာသမီးများနဲ့တောက်ကြတာသမီးများဖြစ်ပါတယ်အကျိုးပေးသောအရောင်နဲ့အကျိုးပေးသောအဆောင် 2025ခုနှစ်မှာတောက်ကြတာသမီးများဝတ်ဆင်ရန်အကောင်းဆုံးသောအရောင်တွေကတော့အစိမ့်နှုအရောင်မယန်းနှုအရောင်အပြာနှုအရောင်အပြာရင်းအရောင်နဲ့အဖြူအရောင်တို့ဖြစ်ပါတယ် စပယ်ပန်းကိုမိမိအိမ်မိမိကားထဲမှာအမြဲဆောင်ထားပါတောက်ကြတမီးများ2025ခုနှစ်အတွင်းစပယ်ပန်းကိုအမြဲပန်ပါကြောက်စိမ်းနဲ့ပြုတ်လုပ်ထားတဲ့လက်ဝတ်ရတနာများကိုဆောင်ပါကြောက်စိမ်းလက်ဆွကြောက်စိမ်းလက်ကောက်ကြောက်စိမ်းဆွဲကြိုးတို့ကိုဆွဲထားပါတန်ဖိုးအကြီးကြီးမလိုပါဘူးတင့်ကိုစိတ်ချမ်းသာခြင်းပျော်ရွှင်ခြင်းညီတဲ့ခြင်းကိုပေးပါလိမ့်မယ်ရှောင်းရန် 2025ခုနှစ်အတွင်းမြန်မာနိုင်ငံရဲ့အနောက်ဖက်အစွန်းအရှေ့မြောက်အနောက်မြောက်တို့ကိုခရီးသွားခြင်းကိုရှောင်ပါဆောင်ရန်တင့်ကိုနောက်ရှင်းနိုင်သောအမောင့်ရန်ကိုကာကွယ်နိုင်ရန်မိမိကိုယ်ကိုယ်တော်ဘာသာရဲ့ဖျားကိုတရက်၃ချိန်အာယုံပြုပြီးရှိကိုပါဆုတောင်းပါမနေ့အာယုံဦးဆုတောင်းခြင်းဟာတင့်ကိုနတ်ကောင်းများကစောင့်ရှောက်ပြီးအဖြစ်အမောင့်နဲ့ဆိုးများကိုမောင်းထုတ်ပေးမှာဖြစ်ပါတယ် နှစ်လေဖျားရှိခိုးခြင်းကတင့်ကိုနှစ်လေမှညနေအထိနတ်ကောင်းများကကာကွယ်ဆောင်ရှောက်ပေးမှာဖြစ်ပါတယ်။ညမအိတ်ခင်စုတောင်းခြင်းကတင့်ကိုနတ်ကောင်းများကတညလုံးကာကွယ်ဆောင်ရှောက်ပါလိမ့်မယ်။နတ်ဆိုးတွေကိုနတ်ကောင်းများနဲ့တကူကြီးသောဖျားကနိုင်ပါတယ်။တောက်ကြတာသမီးအားလုံး2025ခုနှစ်မှာကြားမနိုင်ပါစေ၊ချမ်းသာနိုင်ပါစေ၊ကြီးပွားနိုင်ပါစေ။အောင်မြင်နိုင်ပါစေလို့ဆုမွန်ကောင်းလေကယ်လီပေါင်တို့